อ่าจนကြည့်ပြီးသွားတဲ့အချိန်မှာis ဘယ်လိုပြောလဲ weird for me ပေါ့နော်ဘာလို့ဆိုကျွန်တော်ကိုစံနဲ့တူတူနဲ့ကိုအစုံတွဲအနေနဲ့မြင်လို့ရတယ်မြင်သွားတယ်ပေါ့နော်မြင်သွားဆိုတော့ is weird for me ဒါပေမဲ့ကိုစံရောတူတူရောကျွန်တော် congratulation မှာဘာဖြစ်လို့လဲဆိုတော့သူတို့ညက chemistry ကိုကျွန်တော်ခံစားလို့ရတယ်ပြီးတော့ performance ပေါ့နော်ဟို performance ကိုကျွန်တော်ဇလန်းကဟိုအစအနေအဆုံးကို performance is ဆွဲခေါ်သွားတယ်ပြီးကိုစံကျွန်တော်တကယ်ကိုကနေကြည့်လို့ပါတယ်သူ body transformation ပေါ့နော်သူနေမကောင်းမင်းတော့ပြန်ပေါ်လာတဲ့အချိန်မှာလုံးဝလူမမာတယောက်လိုဖြစ်နေတယ်အဲကိုကျွန်တော်လုတ်ချင်တယ်ပြီးတော့သူ့ရဲ့ script writing ပေါ့နော်မကောင်းနဲ့ပြီးတော့ my chris ဟိုကိုကျွန်တော်လုတ်ချင်ပါတယ်ဘာလို့လဲဆိုတော့location တွေရောနောက်ဟိုပေါ့နော်ဟို prop တွေပါအကုန်တိတိကျကျအကုန်လုံးစနစ်တကျစီစဉ်ထားတယ်ဟောနောက်ပြီးတော့သူ့ပေါ့သူ့ရဲ့ camera ကိုလည်းကျွန်တော်သွားကြတော့ပြုတ်တယ်ဒီကျဆောင်ပေါ့အဲကျွန်တော်ကသူ့ကိုလေးဘယ်လိုရောလဲသူယူတဲ့ချိန်တော့ကျွန်တော်ပူကြိုက်တယ်ဗောနော်ယူတဲ့ချိန်တွင်ပူကြိုက်တယ်အာဘလို့လဲဆိုတော့လေဘလို့ဒါသူရဲ့ consistent ဖြစ်မှုဗောနော်ဟိုအာသူဥမာဆိုတော့ဟိုဗောနော်ပထမဆုံးမှာကုစံအောင်စပြီးတန်တရားဖြစ်နေတဲ့အချိန်နေအာနောက်ပိုင်းကျွန်တော် spoiler တွေပါလာမှာလဲဆိုတယ်ဗောနော် spoiler တွေပါကုစံအောင်တန်တရားဖြစ်နေတဲ့အချိန်နေနောက်ပိုင်းအဲ့ဟိုဗောနော်သူဒီဟိုဗောနော်ဒီသူရဲ့ barrier သူကြော်ရမယ့်အချိန်သူตุ้ยไงบัวกอมาลีเซซสปอยเลอร์นี่อ้ายปาบามาซูบาเลยซูเลยซอแล้วฮะยังอ้ายเนี่ยซออ้ายจนไม่ပြောတော့ဘူးဆိုတော့ตู้ใจด่าတော့จนเราตู้ก็เลยยูหนีได้อคันนี่ဆိုရင်ตู้ก็ใจตู้เนี่ยใส่อฉิเนี่ยบล็อกดิถี่เหลือชะเหลือซะเลยสู่ราอะพี่เราบดุมาไม่ตื่นน่ะตาสนีเมียဖြစ်ป้องมั้ยဆိုရင်ตาเยเปียวชวนหมู่ฤหลွတ်ละหมู่ฤသက်ဆိုင်အင်းတို့ရည်ရပို့ပြီးတော့ကန့်သက်တွေရှိလာတယ်။ဟိုကားမြိုင်းခင်တွေက chemistry ရေချိုးပြီးတိောက်ထားတာဖြစ်တဲ့အတွက်အဲ့လိုကြောင်းကြောင်းရှင်းနေတာတော့ဘာလို့အဲ့လိုမျိုးမရှိတော့ဘဲနဲ့လေဇက်ကောင်ဇေယိုက်ပဲပေါ့နော်သူဆိုလဲဝတ်မုံကိုကိုစံဆိုလဲသူကသူဒီဟာအနေနဲ့ပဲနေတာဆိုတော့လေဟုတ်You'll take care of me until I die, right? I'll take care of you until I die. Until I die, so promise me. Yeah, promise. Guy and dream alone, don't you know, child? Did it alone?ไอ้อ่ะตัวนี้ไอ้คาเมเบอร์เนี่ยชูขึ้นมาเลยไอ้อ่ะตัวนี้อ่ะไอ้ตัวนี้โซ่ก็สุดตาเลยไม่ได้ใช่มั้ยคุณน่ะเหี้ยจ้ะตัวโหอะซ่าซ้องตีเลยรู้ป่ะเนาะตัวอยู่ด่าไม่อยู่ด่าตัวตีอ่ะแล้วไอ้นางตัวไล่ด่าเนี่ยตัวตีอ่ะเนี่ยมาไอ้ตัวตู้แต่ที่สะท้อนมาตัดไปแล้วแกเนี่ยอ่ะจารย์มานั่งเจอแล้วอเกมรีสุดีก็เลยบอกป่ะเนาะจารย์เนี่ย personal feeling ป่ะสรุปจารย์ก็တော့ไอ้สุดฤทธิ์ကိုကျွန်တော်ကအရာဝတ္ထုတစ်ခုလိုပဲသတ်မှတ်တယ်ဆိုတော့ကျွန်တော်အနေနဲ့ကျွန်တော်မမတ်မို့ဘောနော်မမတ်မို့ဒါပေမဲ့သူ့အတွက်ကတော့ကျွန်တော်လိုချင်တယ်အဲသူ့အတွက်တော့ကျွန်တော်လိုချင်တယ်ဆိုတော့ဒါကကျွန်တော် personal ဟိုဖြစ်နေတာကျွန်တော်မိမာဆိုလဲကျွန်တော်ထည့်ရိုက်တယ်လေအဲ့สุดฤทธิ์လေးကိုသူစိတ်ထပြခွဲနေတယ်တုံးတာဆိုတော့ဒါကျွန်တော်ငငယ်တဲ့ကစိတ်ဖြစ်နေတာစိတ်မဖြစ်နေဟာဒါကဘယ်လိုရောအေးဘောနော်ကျွန်တော်တို့ကတော့ဒါအရာဝတ္ထုတစ်ခုလိုပဲကျွန်တော်သတ်မှတ်တာဘောဒါပေမဲ့သူ့အတွက်ဆိုတော့ကျွန်တော်တကယ်လိုချင်တယ်သူတကယ်လည်းကောင်းတယ်တကယ်လည်းရန်ကြိုးစားထားတယ်နောက်အေးပါဒါပေါ့သူရန်ကောင်းတယ်